အားလုံးပဲမင်္ဂလာပါ။နာရီတကယ်ကျွေးရင်းလုပ်ပြတော့မယ်အကြောင်းအရာကြတော့ကျွန်တော်တို့ PowerPoint မှာ slide show တက်ပါတော့ slide show တက်တရားပြီးတော့မှကျွန်တော်တို့ select group တရားပြီးတော့မှကျွန်တော်ဒီဘက်ကရှိတဲ့ rehearsal timing ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော် share လုပ်ပြတော့မှာဖြစ်ပါတယ်။အားလုံးကြတော့ကျွန်တော်တို့ကဘယ်လိုမျိုးအသုံးပြုတာလဲလို့ဆိုရင်ကျွန်တော်လုပ်ငန်းခွင်ထဲမှာဒီဥမာတော့ထားပါတော့ဒီထဲမှာကျွန်တော် loss slide 10ခုရှိရတယ်ပေါ့ဗျာနော်။10ခုတရားပြီးဒီ slide ကိုကျွန်တော်ဖြတ်ပလိုက်တော့မယ်နော်။နံပါတ်3ကိုဖြတ်ပလိုက်တော့မယ်။9ခုရှိတယ်ပေါ့။အဲ့တော့ဒီ slide 9ခုကိုကျွန်တော်တို့က presentation လုပ်တော့မယ်။အဲ့တော့ presentation လုပ်တော့မယ်ဆိုလို့ရင်ဒီ slide တစ်ခုချင်းစီကိုကျွန်တော်တို့ကအရင်ဆုံးရှင်းပြမယ်ပေါ့နော်။ဒီလိုစီးဝေးမှာကျွန်တော်တို့ရှင်းပြတော့မယ် presentation လုပ်တဲ့အခါကျ။အဲ့တော့ရှင်းတဲ့အခါကျလို့ရင်တစ်ခုနဲ့တစ်ခုကိုကျွန်တော်တို့ကဘယ်လိုမိနစ်လောက်ကြာနိုင်မလဲ။ဟာဘယ် slide ကိုကျွန်တော်တို့ရှင်းပြလို့ရင်ဘယ်လောက်ကြာနိုင်မလဲ။ကြာချိန်လည်းကျွန်တော်တို့ကြည့်လို့ရတယ်။ဒါမှမဟုတ်ကျွန်တော်တို့ကဒီမှာရှင်းပြထားတဲ့ပုံစံမျိုးတိုင်းပေါ့ဗျာနော်။အဲ့ဒါကိုကျွန်တော်တို့ကဒီမှာ rehearsal ကျွန်တော်တို့အရင်ဆုံး timing ကျလို့လုပ်ထားမယ်။ပြီးတဲ့အခါမှာကျွန်တော်တို့ presentation လုပ်တဲ့အခါမှာလည်းအဲ့ဒီပုံစံတိုင်းကျွန်တော်တို့ကမိနစ်သတ်မှတ်ပြီးတော့ပေါ့နော်ဘယ်နှစ်စက္ကန့်သို့မဟုတ်ဘယ်နှစ်မိနစ်ဆိုတာကျွန်တော်တို့ကြိုတင်သတ်မှတ်ပြီးတော့ rehearsal လုပ်ချင်တဲ့အချိန်ကျွန်တော်ဒီမှာဒါမျိုးကိုအသုံးပြုလို့ရမှာဖြစ်ပါတယ်။ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီနေရာမှာ rehearsal လုပ်မယ်ဆိုလို့ရှိရင်ဒီ slide နှစ်ခုကိုကျွန်တော်တော်တော်ဆက်ဆက်ကြော်လိုက်တော့ဘာဖြစ်လဲဆိုတော့ဒီကောင်ကကျွန်တော်တို့တစ်ခုချင်းစီကိုကျွန်တော် animation ထည့်ထားနော်။အခုဒီ number 1 slide မှာရှိနေတဲ့ပြထားတဲ့ဟာတွေကဒါကျွန်တော်ရှင်မှာသင်တန်းတက်လို့ရတဲ့ဟာတွေနော် Excel, Word, PowerPoint, Microsoft Access ရှိတယ်။နောက်တစ်ခုကကျတော့ကျွန်တော်ဒီဘက်က Microsoft Project OneNote PCL ဆိုပြီးနောက်တစ်ခုကကျွန်တော်တို့ Windows 11ပေါ့နော်။ညနေအားတွေကတော့ကျွန်တော်တို့ဒါ Office နဲ့ပတ်သက်တဲ့ဟာ Software တွေအကုန်လုံးကိုကျွန်တော်ရှင်မှာတစ်ခုချင်းစီတက်တက်လို့ရတယ်။အခြေခံ Basic ကဆက်တက်လို့လည်းရတယ်။ဒါမှမဟုတ်ကျွန်တော်တို့က Advanced Level ထိတန်တက်ချင်တယ်ဆိုလည်းတက်လို့ရတယ်။နောက်တစ်ခုကကျတော့ကျွန်တော်တို့ Excel ရဲ့ PowerPoint ရဲ့ Microsoft Access နော်ဒီသုံးခုတော့ကျွန်တော်တို့ဒီ Programming ပိုင်းနဲ့ပတ်သက်ပြီး BBA သင်တန်းဆိုပြီးထိတန်း Special ခွင့်ထားတာလည်းရှိတယ်နော်။အဲဟုတ်ပြီဒါဆိုကျွန်တော်ဒီနှစ်ခုကိုကျွန်တော်ကြော်လိုက်တော့နော်ဒီ slide နှစ်ခုကိုကြော်လိုက်တော့အဲ့တော့ကျွန်တော်တို့ဒီနေရာမှာ rehearsal လုပ်တဲ့အခါမှာအစမီစပြီးလုပ်ချင်လဲလုပ်လို့ရတယ်။ဒါပေမဲ့ဒီနှစ်ခုကကျွန်တော်ခုနပြောသလို animation ရှိတဲ့အတွက်ကြောင့်မျိုးကျွန်တော်ကြော်လိုက်မယ်နော်။ကြော်ပြီးတဲ့အခါမှာဒီရမီတော့စလုပ်မလဲဆိုကျွန်တော် set slide show ကိုသွားလိုက်။ကြော်ပြီးတဲ့အခါမှာ slide number ကျွန်တော်တို့ဘယ်လောက်ကစမလဲဆိုရင် from ကိုသွားမယ်။ပြီးတဲ့အခါမှာကျွန်တော်တို့ slide number 3ရမီတော့စ။3ရမီ7 ဒီကိုပဲကျွန်တော် presentation ဝါပေါ့နော် rehearsal လုပ်လိုက်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော် okay ပြီးလိုက်မယ်။ Okay ပြီးတဲ့အခါကျရင်ဒီနေရာမှာ due time ရတော့လောလောဆယ်ဆယ်အမှန်ကြီးချက်ထားလဲရတယ်မချက်ထားလဲရကိစ္စမရှိဘူးနော်။အဲ့ဒါကျွန်တော်ဒီနေရာမှာဒီ rehearsal timing ဆိုတာကိုနှိပ်လိုက်။နှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးမှာကြည့်လိုက် recording ဖြစ်နေတာလေးကိုတွေ့ရမယ်။အဲ့တော့ဒီမှာတော့လောလောဆယ်ဆယ်စက္ကန့်တစ်ခုကတူတယ်ပေါ့ဗျာနော်ရှင်းတဲ့နောက်နဲ့။ဒီရှင်းရစက္ကန့်ကကျတော့ slide တစ်ခုချင်းစီရဲ့စက္ကန့်ဖြစ်ပြီးနောက်ကစက္ကန့်ကကျတော့ကျွန်တော်တို့ကဒီစုစုပေါင်းရဲ့စက္ကန့်ဖြစ်တယ်နော်။လောလောဆယ်ကျွန်တော်15စက္ကန့်ဖြစ်သွားပြီ။နံပါတ်1 slide နော်နံပါတ်3ပါပေါ့။နောက်တစ်ခုကိုသွားလိုက်မယ်။ဒီမှာစီတိုးဖြစ်သွားတာကိုတွေ့ရတယ်နော်။နောက်ကတော့ကျွန်တော်တို့ဆက်ပြီးတော့သွားနေတယ်ရှင်းရဟာဒီကျွန်တော်တို့ကစက္ကန့်ဒီတစ်ခုချင်းစီပေါ့ slide တစ်ခုကိုကျွန်တော်ဒီ slide ကို7စက္ကန့်ပြောမယ်နော်9စက္ကန့်ဖြစ်သွားတယ်ပေါ့နော်ဒီနောက် slide ကိုကျတော့ကျွန်တော်ဘယ်နှစ်စက္ကန့်ပြောမလဲဆိုရင်ဒါလေးကိုကျတော့ကျွန်တော်4စက္ကန့်လောက်ပြောမယ်နော်အဲဒီ slide ကိုကျတော့ကျွန်တော်ဘယ်လောက်ထားမလဲဆိုရင်2စက္ကန့်3စက္ကန့်တကယ်လုပ်ငန်းခွင်ထဲမှာဆိုတော့ကျွန်တော်တို့မိနစ်နဲ့ကြီးပြီးကြားမှာပေါ့နော်ဘယ်နှစ်မိနစ်သာလောက်ကျွန်တော်တို့ပြောမလဲဆိုတာရှင်းလိုက်မယ်ဘာဖြစ်လဲဒါဆိုကျွန်တော်တို့နောက်ဆုံးအရောက်သွားပြီနော်ဒီအားလည်းကျွန်တော်4စက္ကန့်လောက်ထားလိုက်အဲ့လိုပြီးသွားတဲ့အခါကျရင်ကျွန်တော်တို့စုစုပေါင်းဘယ်နှစ်စက္ကန့်ကြာလဲဆို58စက္ကန့်ကြာတယ်။အဲ့တော့ဒီအားလေးကိုကျွန်တော်တို့ကဆေးထားခြင်းနဲ့ဆို yes ကိုတားမယ်တကယ်လို့မဆေးဘူးဆိုရင်ကျွန်တော်တို့ no ကိုပြီးရင်အစအမိပြန်လုပ်လို့ရတယ်။အဲ့တော့ကျွန်တော်ဒီမှာဆေးလိုက်မှာဖြစ်တဲ့အတွက် yes ကိုပြီးလိုက်နော်။ yes ကိုပြီးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်ကဒါရသွားပြီနော်။ရပြီဆိုတဲ့အခါကျတော့အခုသူ့ကိုကျွန်တော်တို့ကလက်တွေ့ presentation လုပ်တော့မယ်ဆိုရင် from beginning နော်ဒါလေးကိုကျွန်တော်တို့နှိပ်ကြည့်လိုက်ထည့်လိုက်တဲ့ဆိုရင်အဲ့ဒီ slide ကပြီးတော့ကျွန်တော်တို့စတယ်။ number 1 slide ကိုကျွန်တော်တို့တင်းနဲ့နင်းနဲ့ကိုကြော်သွားပြီး number 3 slide ကပြီးစပြီးတော့ကျွန်တော်တို့ပြတယ်နော်။ဘုလို့ဆက်ကျွန်တော်ဒီကောင်ကိုဘာမှကျွန်တော် mouse နဲ့လည်းကလစ်မပေးဘူး keyboard ကမှ space bar လည်းမပုတ်ဘူးနော်။မပုတ်ဘဲနဲ့ကျွန်တော်ဒီတိုင်းထားထားလိုက်။ပြန်ထားထားလိုက်တဲ့အခါမှာသူခုနကကျွန်တော်တို့သတ်မှတ်ထားတဲ့အတိုင်းပဲပေါ့နော်။ခုနကသူကျွန်တော်ဒီဟာကို14စက္ကန့်ထည့်တယ်နော်။ဒါ14စက္ကန့်ပြေသွားတဲ့အခါမှာနောက်တဲ့ slide တစ်ခုကိုသူ auto change သွားတယ်ပေါ့နော်။ဒီ slide ကိုလည်းကျွန်တော်ဘယ်နှစ်စက္ကန့်ထားလိုက်တယ်မသိဘူး5စက္ကန့်6စက္ကန့်လောက်တော့ရှိမယ်လို့ထင်တယ်နော်။အဲ့တော့ခုနကကျွန်တော်တို့လုပ်ထားခဲ့တဲ့ timing စက္ကန့်အတိုင်းသူက automatic တစ်ခုပြီးတစ်ခုဒီ slide တွေကိုသူကဒါချိန်ပြသွားတာဖြစ်ပါတယ်เนาะကျွန်တော်ဘာမှတိုက်ပြီးတော့မလုပ်ဘူးမောက်လည်းမနေဘူး keyboard ကလည်းကျွန်တော် space bar လည်းမပုတ်ဘူးเนาะဒီတိုင်းလုပ်ထားပြီးတဲ့အခါမှာသူပါဘူးဒါ auto သွားနေတာမျိုးဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့က rehearsal ကိုနားလည်လိုက်မယ်လို့ထင်တယ်အဲ့တော့ဒီနေရာမှာအခုလောလောဆယ်ကျွန်တော် from beginning ကိုနှိပ်လိုက်ပြီးတော့ဒီ rehearsal ကိုကျွန်တော်လုပ်လိုက်တယ်အဲ့တော့အသုံးပြုမယ်ဆိုရင်အဓိကရေးကြည့်တာတော့ကျွန်တော်ဗာလဲဆိုတော့ you timing ဆိုတာကိုအမှန်ကြီးချက်ထားဖို့လိုတယ်နော်။ဒါလို့ဒီနေရာမှာဒီ slide ကိုကျွန်တော်တို့က rehearsal ကိုပြန်မသုံးကျင်တော့ဆိုရင် you timing ဆိုတာကိုအမှန်ကြီးဖြုတ်လိုက်မယ်ဆိုရင်ဒီမှာ from beginning ကိုသွားနေလိုက်တာနဲ့နော် sorry နော် from beginning ဆိုရင်မှကျွန်တော်ဒီမှာ from beginning မရအောင်။ဘာလို့မရလဲဆိုတော့ဒီမှာ set as slash show မှာကျွန်တော်တို့ကတတိယစာထားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်။အကောင်လုံးပြန်သွားကျင်တယ်ဆိုကျွန်တော်တို့ all ကိုနှိပ်လိုက်ပြီးတဲ့အခါမှာ okay ပြတာနော်။ဒါဆိုကျွန်တော်တို့က from beginning ကိုနှိပ်လိုက်မယ်ဆိုရင်ဒါ number 1 slide ကစပြီးတော့သူ
ဒါ presentation စာလုပ်မယ်ပေါ့နော်။ဒါဆိုကျွန်တော်တို့က Excel ပေါ့နော်။နောက်တစ်ခုကျွန်တော်တို့ Microsoft ပေါ့။ဒါလေးတွေကကျွန်တော်ရှင်မှာသင်တန်းတက်လို့ရတဲ့ဟာလေးတွေနော်။သင်တန်းတက်လို့ရနိုင်မဲ့ software လေးတွေကိုအဲကျွန်တော် presentation အနေနဲ့မှာထည့်ပြီးတော့သုံးထားတာဖြစ်ပါတယ်နော်။အဲတော့နောက်တစ်ခုကိုကျွန်တော်တို့ဆက်သွားမယ်။ဒါ number 1ဆက်လိုက်ပေါ့ဗျာနော်။နောက်တစ်ခုထပ်ပြီးကြော်လိုက်မယ်။ဒါဆိုကျွန်တော်တို့3 4 5စသဖြင့်ကျွန်တော်တို့လုပ်ကျင်တဲ့ပုံစံမျိုးကို presentation လုပ်လို့ရမှာဖြစ်တယ်။ဒါဆိုကျွန်တော်တို့ U timing မသွားဘူးပေါ့နော်။ဒါတို့ခုနကကျွန်တော်လုပ်ထားခဲ့တဲ့ rehearsal ကိုပြန်သွားကျင်တယ်ဆိုရင် U timing ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့အဲ့ဒါကိုပြန်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်။အဲ့တော့ဒီမှာကျွန်တော်တို့ rehearsal လုပ်ထားတဲ့ဟာကိုပြန်ပြီးတော့ဖြည့်ဖြည့်ချင်းနော်။အဲ့တော့ပြန်ဖြတ်ချိန်ပြင်တယ်ဆိုရင်ဘယ်လိုလုပ်လို့ရလဲဆိုဒီ record ရဲ့ down arrow လေးကိုနှိပ်လိုက်နော်နှိပ်လိုက်တဲ့ဆိုရင်ကျွန်တော်ဒီမှာ clear ဆိုတာပေါ်နေလိုက်မယ်အဲ့တော့ clear တဲ့မှာဘာကိုသုံးချက်လဲဆိုကျွန်တော်က clear timing or current slide ပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော် off slide ပဲဖြစ်ဖြစ်နော် current slide ဆိုရင်တော့ကျွန်တော်လက်ရှိချောင်းနေတဲ့ဟာပေါ့အကုန်လုံးဖြတ်ပြချင်တယ်ဆိုရင်တော့ကျွန်တော် timing on off slide ဆိုတာလေးကိုရေးချက်လိုက်ဒါဆိုရင်တော့ကျွန်တော်တို့ခုနကလုပ်ထားခဲ့တဲ့ timing လုပ်ထားတဲ့ဟာတွေအကုန်လုံးဒါပြတ်သွားမှာဖြစ်ပါတယ် Okay အားလုံးအားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့ဒီ video နဲ့ပတ်သက်ပြီးကျွန်တော်မရှင်းလင်းတာလေးတွေအခြားသီလတော်လေးတွေရှိတယ်ဆိုရင်တော့အော်ကမောက်ဘောက်ကတစင်မြင်ရနိုင်ပါတယ်ခင်ဗျာ။ဒီနေ့ BC ကွန်ပျူတာအွန်လိုင်းတွင်နေမှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်39880112112ကိုကိုဘုန်းဆက်ရတော်၎င်း၊ Viber မှာတော်၎င်းဆက်သွယ်ဆုံးသက်မြင်ရနိုင်ကြလို့ Facebook page Messenger မှာတစင်လည်းဆက်သွယ်ဆုံးသက်မြင်ရနိုင်ပါတယ်ခင်ဗျာ။အားလုံးပဲကိုယ်စိတ်နှစ်ဖြာချွတ်လန်းချမ်းမြေကြပါစေ။